Okay, TBH Labs နေကြိုဆိုပါရစေ။ဟိုတလောကကျွန်တော်တို့တင်ထားတဲ့ Vivo ရဲ့ teaser video လေးကိုတွေ့လိုက်ကြမယ်လို့ထင်တယ်ပေါ့နော်။အဲ့ဒီ teaser video မှာပါတဲ့ဖုန်းကကျွန်တော်ဒီနေ့ unboxing နဲ့ first impression လုပ်ပေးမယ် Vivo V25e ပါ။ဆိုတော့ကျွန်တော်တို့အချိန်နည်းနည်းလေးစမ်းသုံးကြည့်တဲ့အချိန်မှာဒီကောင်ဘယ်လိုခံစားချက်ရလဲ first impression လေးကိုပြောပြမယ်။ဆိုတော့စလိုက်အောင်။ဆိုတော့ unboxing မှာမြင်ရတဲ့အတိုင်းပဲဘူးထဲမှာဖုန်းရဲ့ cover တစ်ခုရဲ့ charger ရဲ့Type C cable ရဲ့အဲ့ဒါတွေအပြင်ကို2 jet ရဲ့ Type C to 3.5mm jack adapter တွေပါပါတယ်ဒါက charging brick ပါတိတ်မထည့်ပေးခြင်းနဲ့ဒီလိုခစ်ကြီးမှာအခုနောက်ပိုင်းခစ်ဖုန်းနေမှာပေါ့နော်တော်တော်လေးတွေ့ရခဲ့လို့ပြောရမယ် Vivo ရဲ့ V series ဆိုတာကျွန်တော်တို့အရင်ကသိထားတဲ့အတိုင်းပဲ mid range to upper mid range level အခု V25e ကလည်းသူက mid range phone တစ်လုံးအနေနဲ့ပဲထွက်လာတယ်ဖုန်းကိုဘူးတဲ့နဲ့ထထုတ်ချင်းသတိထားမိစီဟာသူ့ရဲ့ကြောဘက်ကဒီဇိုင်းဆိုတော့ mid range ဖုန်းတစ်လုံးအနေနဲ့ဆိုလို့ရှိရင်တော်တော်လေးလာတယ်ကင်မရာ cut out တွေက4000ဆန်ဆန် boxy ဖြစ်တဲ့ဒီဇိုင်းထဲမှာအဝိုင်းပုံစံနဲ့ကင်မရာနှလုံးရယ် flash ရယ်နောက်ထပ် macro lens တစ်လုံးရယ်အဲ့ဒါလေးတွေကိုနေရာကြလေးထည့်ပေးထားတယ်ကင်မရာဘက်ကလည်းအရန်မထူဘူး modern looking ဖြစ်တယ်ပြီးတော့တခြားဖုန်းတွေရဲ့ကင်မရာဒီဇိုင်းနဲ့ဒီကောင်အနေနဲ့ကွဲထွက်နေတယ်ကြည့်လိုက်တာနဲ့ဒါVivo ရဲ့ V25 series ရပဲဆိုတာကိုတန်းပြီးတော့သိနိုင်တယ် volume တွေ power button တွေအဲ့ဒါတွေကိုညာဘက်ချမ်းမှာထားထားတယ်ခလုတ်တွေကခက်မမာလေးနဲ့နှိပ်ရတာ clicky ဖြစ်တယ်ဖုန်းရဲ့အောက်ဘက်ချမ်းမှာကျတော့ SIM tray ရဲ့ down firing mono speaker ရဲ့ကိုတွေ့ရမယ် dual tone flash ရဲ့ပတ်လည်မှာသူကအပြာရောင် SN ring လေးပါတယ်ပြီးတော့ဒီအောက်က macro camera ကို design လှအောင်လို့ဘေးမှာအမဲအောင်လေးလုပ်ပေးထားတာတို့ပါတော့အဲ့ဒါတွေက design ပိုင်းမှာအနုစိတ်ဂရုစိုက်ထားတာကိုသိတာသေးတယ်ဘေးပေါက်တွေကိုလည်းအနောက်ဘက်က glass cover နဲ့အယောင်တူပဲလုပ်ပေးထားတယ်ပြီးတော့နောက်ထပ်လျှို့ဝှက်ချက်တစ်ခုက sunrise go မှာဆိုလို့ရှိရင်အနောက်ဘက်က glass cover အယောင်ပြောင်းတယ်သူက fluoride AG glass ဆိုတဲ့ကောင်ကိုသုံးထားတာဆိုတော့နေရောင်ဒါမှမဟုတ် UV ပါတဲ့ light source တစ်ခုခုနဲ့တွေ့ပြီဆိုလို့ရှိရင်ရွှေရောင်ကနေပြီးတော့သူကလိမ်မောင်ပြောင်းသွားတယ်အယောင်ပြောင်းတာကတိတာလားဆိုတော့အရန်ကြီးတော့မတိတာဘူးဒါပေမဲ့ cool ဖြစ်တဲ့ feature တစ်ခုအနေနဲ့ကတော့တငယ်ချင်းတွေကြားထဲမှာကြွားလို့ရတယ်နေအောင်ထဲမှာမဟုတ်ဘူးဆိုလို့ရှိရင်တော့သူ့ကိုကြည့်တဲ့ angle ပေါ်မူတည်ပြီးတော့ color shift ဖြစ်တာလေးလည်းနည်းနည်းတော့ရှိတယ်ပေါ့နော်အဲ့ဒါလေးလည်းတော်တော်လှတယ်နောက်ထပ်အကြောင်းဖြစ်တဲ့ diamond black မှာကျတော့သူက line လေးတွေပါထည့်ပေးထားတယ်သူလည်းမဆိုးဘူးလှတယ်ဒါပေမဲ့ hero color ဖြစ်တဲ့ဒီ sunrise go ကတော့လူကြိုက်ပုံများလိမ့်မယ်လို့ထင်တယ်ပြီးတော့သူ့ရဲ့ thickness က 7.8mm ပဲရှိတယ်ဆိုတော့တော်တော်လေးကြီးကြီးလေးရှိတယ်ပေါ့ဆိုတော့ overall build quality နဲ့ design ကိုကြည့်လိုက်မယ်ဆိုလို့ရှိရင် Vivo ကဖုန်းတွေကို fashion accessory တစ်ခုအနေနဲ့ပါဖြစ်လာစေချင်ပုံရတယ်တကယ်လဲသူတို့ထုတ်ထားတဲ့ကောင်တွေက fashionable ဖြစ်တယ်လူငယ်တွေအထူးသဖြင့် main ကလေးတွေတော်တော်လေးကြိုက်မဲ့အနေထားလေးတွေအထာလေးတွေတွေ့ရတယ်ပေါ့နော် display အတွက်မှာကျတော့သူက 6.44 inches 90Hz 1080p AMOLED panel refresh rate ကိုသူက 60Hz 90Hz ဒါမှမဟုတ်လိုအပ်တယ်လို့ပြောင်းပေးတဲ့ smart switch မှောက်လေးလည်းထားလို့ရတယ် panel quality ကကျွန်တော်တို့မြင်ဘူးနေကြ mid range AMOLED panel တွေအတိုင်းပါပဲသူကcolor တွေ contrast တွေအဆင်ပြေတယ် viewing angle လေးတွေဆိုလည်းကောင်းတယ် brightness တွေလည်းတော်တော်လင်းတယ်တခုပဲ punch hole နဲ့တော့မဟုတ်ဘူးသူက notch ကိုပြန်သုံးထားတယ်ဒါလည်း Vivo မှတော့မဟုတ်ဘူးသီလားတခြား brand တွေလည်းဒီ budget to mid range phone တွေမှာ notch ကိုပြန်သုံးလာတာကိုကျွန်တော်တို့ခက်စစ်စစ်တွေ့နေရတယ်ဘာဖြစ်လို့လဲတော့မပြောတော့ punch hole လောက်ရတာဈေးအများကြီးပိုကုန်ပြီးတော့ user experience မှာ notch နဲ့အရင်မကွာတာကြောင့်လားဖြစ်တော့ဖြစ်နိုင်တယ် SoC ကကြတော့ Helio G99 ကိုသုံးထားတယ်သူရဲ့ performance က Snapdragon 720G လောက်နဲ့တွားပြီးတော့ညီမျှတယ်ပေါ့နော်ဆိုတော့ daily test တွေမှာထစ်နေတာဘာညာသိမရှိဘူး game တော်တော်များများကိုလည်းကောင်းကောင်းမွန်မွန်ဆော်လို့ရလိမ့်မယ်ကင်မရာကျတော့သူ့မှာ3လုံးပါတယ်အပေါ်ဘက်အဝိုင်းထဲမှာ 64 megapixel main camera ရယ်အောက်ဘက်ကအဝိုင်းထဲမှာ2 megapixel depth ရယ် flash ရဲ့အောက်မှာ2 megapixel macro ရယ် main camera ရဲ့ quality ကတော့တော်တော်လေးမိုက်တယ်သူ့ထက်ပိုမြင့်တဲ့ V25 မှာသုံးထားတဲ့ camera sensor ကိုပဲပြန်သုံးပေးထားတာဒါသဘောကျစရာကောင်းတယ်ပြီးတော့ OIS လည်းပါတယ်ဆိုတော့ဒီလိုပုံစံလေးတွေထွက်တယ်ပေါ့နော်ဒီကောင်မှာကင်မရာ3လုံးပါတယ်ဆိုပေမဲ့ ultra wide တွေ tele တွေမပါဘူး ultra wide လိုချင်တယ်ဆိုလို့ရှိရင်တော့သူ့ထက်ပိုဈေးကြီးတဲ့ V25 series ကိုဝယ်ရမယ့်သဘောမှာရှိတယ် selfie camera ကကြတော့ 32 megapixel အလင်းအောင်ကောင်းတယ်ဆိုလို့ရှိရင်ဒီတွေတော်တော်လေးပါတယ် Vivo ရဲ့ထုံးစံတိုင်းပဲပေါ့နော်ဆိုတော့ဒီလိုပုံစံလေးတွေထွက်တယ်battery ကကျတော့ဒီကောင်မှာ 4500mAh ဆိုတော့ heavy usage အနေနဲ့ဆိုလို့ရှိရင်တော့1ရက်လောက်တော့ခံမယ်ပေါ့နော် light usage လောက်ဆိုရင်တော့1ရက်ခွဲလောက်ထိခံကောင်းခံနိုင်တယ်
အားပြန်သွင်းမယ်ဆိုလို့ရှိရင်လည်းသူ့မှာ44 watt fast charging က out of the box ပါတယ်အဲ့ဒါလေးကတော်တော်မိုက်တယ်နိုင်ဝက်ကို61ရာခိုင်နှုန်းလောက်ပြန်ပြည့်တယ်ဒီဖုန်းကိုကျွန်တော်တို့စမ်းကြည့်တဲ့လောက်ကသူကဒီဇိုင်းမိုက်တယ် display တွေ performance တွေမှာရှိတဲ့လောက်အနေထားမှာရှိတယ်ကင်မရာကလည်း mid range phone တစ်လုံးအနေနဲ့ဒီ sensor ဒီ OIS ပါတာဒါသဘောကျစရာပဲအဆုံးသတ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ဒီဖုန်းကအယောင်ပြောင်းနိုင်တယ် fashion ကြတာကိုသဘောကျတယ် game ကိုအတန်အသင့်ဆော့မယ်ဓာတ်ပုံကောင်းကောင်းရိုက်မယ်ဆိုတဲ့လူငယ်တွေအတွက်အဆင်ပြေလိမ့်မယ်ဆိုတော့ခင်ဗျားတို့ရော Vivo ရဲ့ V25e ကိုဘယ်လိုမြင်လဲသဘောကျလားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ်နောက်နေ့မှတွေ့တာပေါ့ဟုတ်နေပန်ချိုးကနေပြီးတော့ notch ဖြစ်လာတဲ့ trend ကိုဘာကြောင့်လို့ထင်လဲဆွေးနွေးပေးကြပါဦး okay တကယ်နောက်နေ့မှတွေ့တာပေါ့